ရွေးပိတကြီးကြက်တိမင်္ဂလာပေါင်းတဲ့ပြေဆုံးကြပါစေ။ယခုအောက <laughs> ်တိုဘာ22ရက်မှ28ရက်အတွင်းယာတီဆကွိုင်းသူရဲ့လက်မှတ်နေတဲ့ဂျူရီရဲ့တက်ဆိုင်တဲ့17日ကန်တရားပြောပြပါမယ်။ပိတယာတီဘွားဆူတာ AP 23ကနေမေ23ဈာမှာမှုပြွားတဲ့လူတွေဖြစ်ပါလား။ ဒီရာဒီပွားကြီးရခုအောက်တိုဘာ22နဲ့28ကြာရတတပ္ပမာတော့စီပွားကြီးငွေကြီးခက်ကြီးကြာမကြီးတိတိတသာတူတက်တဲ့အချိန်မှာရုံမထားလောက်အောင်အပြောင်းလဲဖြစ်မှာမျော်လင့်မထားတဲ့အခွေကြီးတွေအင်အားတိုက်ခန်းအပြောင်းရွှေ့ပုံမယ်ဆိုင်ကန်းနေအပြောင်းရှိပုံမယ် ပြောင်းတရားဘာမှမရှိဘူးဆိုလုံငားတက်တွေပေါ်လာလိုက်မယ်ဂုံတိတ်ခါတွေတုတ်တက်လိုက်မယ်လူစုလူဝေးနဲ့ပတ်သက်တဲ့သွားလာလှုပ်ရှားမှုတွေလောက်ရလိုက်မယ်လုံလဝရိယာတွေမြစ်တက်နေတွေ့ရမိဒီကိစ္စမဆိုစုံပြတ်ချက်တွေမှန်နေတာကိုတွေ့ရပါလိမ့်ဘာသာရေးအတိတ်တရားတွေလည်းမြင်မာတာကိုတွေ့ရမယ်ခြေခြေအားနှလုံးသားအိမ်တော်ကြီးတာယာတဲ့အခြေမဲ့ဖြစ်တယ်ပူကံကောင်းခြင်းနဲ့ဆိုရင်တော့အပြာရောင်အဖြူရောင် အကြောင်းနုနုလေးတွေရွေးချယ်ဝတ်ပါ။ထပ်ချင်းပြီးတော့ပူပြီးကံကောင်းနေတယ်ဆိုရင်တော့အကျေ प प ာ်ရဲအသီးရဲနှစ်မျိုးတွဲပြီးအေရဖရားမှာခုနှစ်ရဲလုံးလုံးလှူပြီးပါ။ဘာအကျော်ရရဘူဒီကျော်ပဲကျော်ဘေရကျော်တမျိုးလောက်အသီးတမျိုးမျိုးခုံတော်အပြည့်အရဟံသိတိပတိစိတ်ပါ။ ठी သူမဲ့ဆိုရင်၅၃8ပတ်လက်၃လုံးဖောက်ထုတ်ဘလက်ချိုက် ပါကုံးမအခရာနဲ့ထူပါအလုံးဘိုးဘိတကြီးကျက်တိမင်္ဂလာပေါင်းနဲ့ပြည့်စုံပြီးချမ်းမာချမ်းသာကံကောင်းနှိမ့်ပိုင်းရကြပါသေး